ဟာဘဲအောင်နေအများကြီး ဒီနေ့တော့ချမ်းသာပြီအရင်ပိုင်ရှင်ရှိမရှိကြည့်အောင် ငါတော့မသေးချဘူးခဏရေးတွက်လိုက်အောင်1 2 3 8လုံးသေချာရေးတွက်နော်ဘဲကဘာလုပ်နေတာလဲမမြင်လိုက်ဘူးဟင်ခုန8လုံးမဟုတ်လားဘသူယူသွားတာလဲ ငါမယူဘူးငါလည်းမယူဘူးဒါဆိုဘဲအောင်က6တော့ပေါက်သွားတာလား ဝတ်တုတ်ပဲဖွက်ထားတာ ငါမလုပ်ဘူး ဟိုဘဲကိုကြည့် तू ကတခုခုသိနေတယ်လို့ပဲလိုက်ကြဟာဘဲကသူ့ကို तू ဖွက်ထားတာဘဲက तू ဖွက်ထားတာ तू ကငါတို့တဲ့ညံကောင်းတယ် ငါတို့ပဲအယူဖြစ်သွားတာဟေးငါပဲဥဟေးဘဲကမင်းကိုအနိုင်ယူသွားပြီဒီနေ့ဘဲဦးလည်းမရ ဘဲကိုပဲဆရာတင်လိုက်တော့